ဘာလို့တွေးပြလဲဆိုတော့အဓိကအကြောင်းရင်းလေးကမကြခင်မှာဘုရားလဲလာမဲ့2019နှစ်သစ်ကိုရောက်တော့မယ်နှစ်သစ်ကိုမရောက်ခင်မှာဒီ Happy New Year အတွက်အားလုံးကိုပြောစီမဲ့အမှတ်တရသချင်းလေးပုံမျိုး Season 1 2 3မောင်နှမတွေအားလုံးကအတူတူဆိုထားတဲ့သချင်းလေး MTV လေးထွက်လာဖို့ရှိပါတယ်အဲ့ဒါလေးကိုအသိပေးခြင်းလို့ပါအဲ့ဒီသချင်းလေးကိုတော့အဲဒီကပထမဆုံးအနေနဲ့ခိုင်လေးကနေစပြီးတော့ရေးခဲ့တာပေါ့နော်အဲနောက်ပိုင်းကျမှခိုင်လေးနဲ့ဆရာတို့နဲ့တွေ့ပြီးတော့ဒါ Season ကအကုန်လုံးမောင်နှမတွေဆိုဖို့ဖြစ်လာတယ်နော်ဒါလေးပြောပြပါလားရေးပြီးပြီချင်းချက်ချင်းမှကိုရီယိုဟိုဖုန်းဆက်တယ်မမေကြီးနဲ့ကလည်းပြောထားပြီးသားပြီးတော့နောက်နေ့ကျတွေ့မယ်အကိုရေတကီးချိန်ကြမယ်တွေ့ကြမယ်ဆိုပြီးတော့တွေ့လိုက်တယ်တွေ့ပြီးတော့ကြီးချိန်ပြီးတော့ညစီဇန်1က4ရက်4ရက်ပေါင်းပြီးတော့တချင်အကျန်းလောက်တယ်လို့ပြီးတော့ဆရာနဲ့ပြတဲ့အချိန်မှာဆရာလည်းဟာဒါတချင်အကောင်းနေပေါ့နော်ဒီမှာဒီ group song တစ်ခုဖြစ်အောင်လုပ်ကြမယ်ဆိုပြီးတော့စီဇန်1နေမကဘူး2 3ပါ3ခုလုံးစုံပြီးတော့မှဆက်သွယ်လို့ရတဲ့တငယ်ချင်းတွေမောင်မားတွေပေါ့နော်ပါတချို့ကြတော့ဒီမှာသွင်းတဲ့ရံမှာเนาะသူတို့တွေကငယ်တွေရောက်နေတာမအားတာတွေဖြစ်နေတော့ပါစိတ်မကောင်းကိုရီးယားကဆင်မွားလူပါဒီတဖုန်လေးရိုက်ပြီးတော့ကတော့ sorry ပါတဖုန်လေးရိုက်ပြီးကလိကငါတို့ဒီရောက်နေတယ်လို့ပါတော့တချို့ဒါကတော့ဟိုလောလော15ရောက်မလားကိုရီးเนาะတချို့ပါ1 2 3ပေါင်းတော့15ရောက်တော့ခင်ဗျားတို့တခြားသူတွေကတော့မအားလို့မပါဖြစ်ဘူးပေါ့เนาะဟုတ်ကောင်းွယ်တယ်သူကလည်းခုနှစ်ချက်နဲ့ချုပ်ရတာ3ချက်ချုပ်လိုက်ရလုံးဝမှတ်မှတ်ရရပဲပထမနေ့ပေါ့နော် recording လုပ်နေတဲ့အချိန်မှာပဲခိုင်းလို့မုတ်စားကြတယ်မုတ်စားပြီးတော့ခဏပြီးလဲပြီးတော့အဲရိုက်ကွေးပြန်ရိုက်မယ်ဆိုပြီးတော့ထိုင်နေကြတယ်အမှထိုင်နေကြတဲ့အချိန်မှာပထမနေ့ထိုင်နေကြတာဘသူ့ကိုမှမှကင်မရာသူပြုတ်မကြဘူးကင်မရာကြီးကထောင်ထားတာအမကြီးအဲ့တူဆောင်းလာတယ်ဆောင်းလာပြီးတော့ကိုရီးယားခေါင်းတက်တက်ကိုကွတ်ဆိုကင်မရာအလေးပဲခေါင်းကိုလည်းရိုက်တယ်ဘာဆိုပြီးတော့ထိပ်သွားသူကပြုတ်ကြပါအဲ့သွေးကြလာတာကိုရီယိုလေးဘာတမ်းမှလည်းမထွက်ဘူးလေပြီးတော့အကုန်လုံးတော်တော်လေးလန့်သွားအစကဒီတိုင်းပဲထိဟိုဖြစ်တယ်ထင်တာအထစ်တယ်ထင်တာကိုကွဲသွားတာသူကပြီးလည်းပြီးတော့သွေးတောက်နဲ့ကြလာ Oh my god all လိုက်ကြလာဆိုတဖွဲ့လုံးပထမရှေ့မှာပြောနေကြတာနော်လိုက်တွေတော့သူတို့လွှင့်နေကြတယ်ဘုမီတို့ကတခြင်းတွေဒုတိယရက်မှာဒီညကတော့သွင်းကြပထမရက်သူတို့သွင်းနေအောင်ကြည့်ဟဲ့ပြောလိုက်တာပေါ့နော်ပြောနေနေဟိုအမှပြီးတော့တခြင်းတွေတာဟာကိုမောင်းပွဲလို့ဟာပြီးလဲပြီးတော့ဘာဖြစ်သွား Christmas အုပ်ထုပ်လေးနဲ့အဲချုပ်ရလေးကိုချုပ်ရလေးကိုကားထားပြီးရင်နောက်ပြောသေးတယ်အဲဘာလဲမဆိုဖီကိုလားမသိဘူးဆိုဖီငါ့ကိုချမ်းထားနေတော့ငါတို့နိုင်အောင်ကြရင်ငါလည်းပါမာတယ်ငါတို့သွားလို့ရှိရင်တို့အစီအစဉ်ကပလန်ကဒီကနေ့ရိုက်ကူးပြီးတော့မုတ်သွားစမယ်အဲအဲ့ဒါငါ့ကိုချမ်းထားกินနေတယ်ဆိုစာပတိနဲ့ဘာရောက်လာတာအဲ့ဒါပတိနဲ့တော့ဘာရောက်လာတာပတိနဲ့ဘာရောက်လာတာစတော့မဟုတ်I need